အားလုံးပဲမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိတ်သက်တဲ့အားလုံးပဲမင်္ဂလာပါ Mikel Arteta ရဲ့ Arsenal အသင်းကတော့ဒါတကယ်အရေးကြီးတဲ့ Crucial London Derby နှစ်ပွဲမတိုင်နေပေါ့လေဒီပွဲမှာ Arsenal အသင်းက Newcastle ပြိုင်ပတ် Chelsea အသင်းကိုဒုတိယပိုင်းမှာပြသခဲ့တဲ့ခြေစွမ်းနဲ့ဂိုးပြတ်တဲ့နိုင်ပွဲရတယ်ဒီပွဲမှာ Chelsea ကပထမပိုင်းအစောပိုင်းမိနစ်တွေမှာ Arsenal ကိုခွင့်ရည်အများကြီးပေးတာမှန်ပေမဲ့သူတို့ကိုယ်တိုင်လည်းဟောက်ချက်ဆက်ပူတဲ့ chance ကိုပြန်ပြီးဖြေဒီအခွင့်အရေးတွေကိုဖန်တီးခဲ့ပြီးတော့ stay in the game မှာရှိခဲ့တယ်ဒါပေမဲ့လည်းဒုတိယဂိုးပေါ်လေအထူးဖြင့် Arsenal ကရသွားတဲ့ဒီဒုတိယဂိုးဒီ Van Wyk ရဲ့ဂိုးကဒီပွဲကို completely change သွားပြီးတော့ Arsenal ဟာဒီပွဲကိုအစအဆုံး dominate လုပ်သွားတယ်နောက်ပိုင်းမှာဒါအဓိကတော့ဒါ Chelsea အသင်းကကစားမတွေအနေနဲ့ကျွန်တော်စပြီးတော့ Chelsea ကို line ဆတွေ့ကြတဲ့ကဒါကျွန်တော် Arsenal ပြည်သက်တောင်နေကြည့်အချိန်မှာငါတို့ဘသူ့ကိုကြောက်ရမလဲဆိုတော့ Kopa မှာ line မပါကြတဲ့ကChelsea တင်းဘူးဂိုးသွင်းမလဲပဲဒါပဲဂိုးသွင်းမဲ့လူမရှိဘူးဗျာ Nicolas Jackson တေချာတော့ဂိုးရနိုင်ပဲ chance နှလုံးရတယ်တလုံးကအပိုင် cross ပေးလိုက်တဲ့အလုံးကိုခေါင်းမတိုက်ပဲလက်နဲ့ပုတ်လိုက်လက်နဲ့ထိသွားတယ်တလုံးနောက်တလုံးကတော့ဒါဒီလွတ်ထွက်သွားပြီးတော့ညာတောင်ဘက်မှာကာနာ Raya ရဲ့ဘေးကထိတယ်ဒါပေမဲ့ဟို Jackson ကိုအပြစ်ပြောတာထက် Chelsea အသင်းရဲ့ပြဿနာကခိုးဖားမှမရှိရင်ဂိုးသွင်းနိုင်မဲ့သူမရှိတဲ့အဓိကပြဿနာဒါပေမဲ့ Arsenal ကပထမပိုင်းမှာ attacking ပိုင်းကတော့ကောင်းတယ်ဒါ position gain နေနဲ့သူတို့ဖိထားတယ် attacking ဘက်မှာလည်းကောင်းတယ်ဒါ Chelsea ကတကယ်တော့ Arsenal ကိုပို့ပြီးတော့ဘောလုံးကင်ထားတာဒါပေမဲ့ Arsenal ရဲ့ဂိုးသွင်းမှုချိန်ချောက်မှုတွေဟာအကုန်ထိရောက်တယ် Chelsea ကိုယ်မှာ Petrovic ကိုပထမပိုင်းမှာဒါ down shot pressure ပေးတယ်နောက်တစ်ခုက Arsenal အသင်းမှာခုနောက်ပိုင်းမှာမထင်မှတ်ပေနဲ့ down shot ကစားရင်နေရာရလာတဲ့ Liam Trossard အဲ့ဘဲတောင်းမှာကျွန်တော်တို့ Trossard ကို down shot သုံးလာတယ် Martinelli တန်ရပြီးတဲ့က Trossard ပါလာတယ်အစောပိုင်းလေးက minute ပိုင်းလေးတွေကစားနေတဲ့အချိန်မှာTrossard ကကောင်းကောင်းချီးစွမ်းပြရင်အခုလက်ရှိမှာ Leandro Trossard က Arsenal ရဲ့ first choice left winger ဖြစ်လာပြီးတော့ဒီနေ့ပွဲမှာလည်း Rice ဖန်တီးပေးတဲ့အလုံးကပွဲအစဒါ5မိနစ်မှာပဲသွင်းသွားတယ်ဒီလုံးကပွဲရဲ့အဓိက main ဖြစ်သွားတယ်ဘာလို့လဲဆိုတော့စောစောစီး Chelsea ကိုကျွန်တော်တို့က pressure ဘာလို့ဆိုတော့ကျွန်တော်တို့က title race မှာဖြစ်တဲ့ကြောင့် pressure တွေနဲ့ကစားမယ်အစားပါပွဲအစ5မိနစ်တည်းက pressure တွေညော့သွားပြီးတော့ဥဆောင်ကိုရတယ်အဲ့ Leandro Trossard ကိုနောက်ပိုင်းမှာကျွန်တော်တို့ Saka ကလည်းတောက်လျှောက်ရတယ် Chelsea ရတယ် Harvest ဆိုရင်နှစ်ချိန်သုံးချိန်လောက်ရတယ်ဒါပေမဲ့ပထမပိုင်းမှာ Arsenal က attacking ဘက်မှာကောင်းတလောက်ဒီ defensive ဘက်နဲ့ defensive ဆိုတော့ခန်းစစ်ပြောတာမဟုတ်ကွင်းလေဘက်ကဘောလုံးလွယ်လွယ်ကူကူမှားပေးတဲ့အလုံးတွေလည်းရှိတယ်နောက်တစ်ခုက Chelsea ရဲ့ Nanuma Trippier ဘက်ကဒီတစ်ချိန်လုံးဒီကျွန်တော်တို့သူများစုကိုတောက်လျှောက် pressure ပေးလို့ Arsenal နည်းနည်းလေး shaky ဖြစ်တယ်ဘာလို့ဆိုတော့ Chelsea ကဒီသူတို့ကိုယ်တိုင်အမားပေါ့လေကျူးလွန်တဲ့အခြေအနေရှိပြီမဲ့သူတို့ going forward လုပ်တဲ့အခါမှာပွဲကိုအပြောင်းလဲဖြစ်နိုင်တဲ့ moment လေးတွေသူတို့ဖန်တီးတယ်ဒါပေမဲ့ပြဿနာက area တွေကို goal ပေါက်ခဲ့ကို goal ထည့်မဲ့သူမရှိတာအဲ့ဒါက Chelsea ရဲ့ပြဿနာဖြစ်တယ်နောက် Saka တော့ဒါဒီခုနောက်ပိုင်းပွဲမှာသူ struggle ဖြစ်ပြီမဲ့ဒီနေ့ Cucurella ကို down shot under pressure ပေးလို့အခု Arsenal အတွက်တကယ်တော်တော်လေးအားကိုးရတာကဒီ Van Wyk Van Wyk က Arsenal ပွဲမှာနောက်ပိုင်းမှာတော်တော်အားကိုးရသလိုဒီရာသီမှာ consistent အဖြစ်ဆုံးပဲဒီနေ့ရာသီမှာဒါသူဟာကိုယ်သွင်းဆွမ်းရင်မြင့်တဲ့ခံစီမှုတယောက်ဖြစ်သလို attacking ဘက်မှာရောခံစစ်မှာရောတော်တော်လေးအားကိုးရတယ်ဒါ Pochettino အသင်းမှာပြဿနာကဘာလဲဆိုတော့ Badia ရှိကိုတုံးတာ Thiago Silva ကိုမတုံးပဲ Badia ကိုရှုံးတုံးတာတော့ကျွန်တော် Bedomba ကိုမကြိုက်ဘူး Badia ရှိဟာ sloppy movement တွေ Badia ရှိအတုံးမကြလို့ဆိုရတဲ့ Arsenal ကိုရသွားနိုင်တဲ့အခြေအနေတွေရှိတယ်ဒါပေမဲ့လည်းပြဿနာက Badia ရှိကိုနီးပြားက decisive နဲ့တွဲတယ်အမားတွေလုတ်တယ်LD Grey Chris Beck ကလည်း Arsenal တောက်လျှောက်ပေါက်တယ် Arsenal ကပထမပိုင်းမှာပွဲကိုစိုးရဆိုးမှုထားတယ်ဒါပေမဲ့ကျွန်တော်တို့အများကြီးမဖြတ်နိုင်ပဲနဲ့ Chelsea က hanging လို့ဖြစ်တဲ့အပိုင်းကြီးရှိပြီမဲ့ပြန်ပြီးတော့တံပြန်နဲ့သူတို့ပြန်ကစားတဲ့အပိုင်းမှာ Arsenal ကသတိထားနေရတဲ့အပိုင်းကြီးရှိတယ်ဒါပေမဲ့ကျွန်တော်ခုနပြောလို့ပေါ့လေဒီနေ့ပွဲရဲ့အဓိကအဖြေက Trossard ပထမကိုသွင်းပြီးတော့ pressure ကျသွားတဲ့ဒီပိုင်းဒုတိယပိုင်းမှာ Chelsea ကပြန်လာတဲ့အချိန်မှာ Van Wyk သွင်းသွားတဲ့အလုံးကဒီပွဲရဲ့ different ဖြစ်သွားတယ်ဒီ corner ကလည်း slide different ဖြစ်ပြီးတော့သူရှိရောက်လာချိန်မှာ50မိနစ်မှာ Van Wyk စတွင်တဲ့ကအိုက်ပွဲကလုံးဝ Chelsea ပြတ်မလာနိုင်တော့အဲ့နောက်ပိုင်းကစပြီးတော့ဇက်တိုက် Chelsea ပြိုဆင်းသွားတယ် Chelsea သင်းက Man City နဲ့ပွဲမှာလည်းဒါလုံးလောက်တဲ့ speed ကိုပြခဲ့တယ်နောက် Liverpool နဲ့ Cup Final အပေါ်မှာတကယ်တော့ဒီအချိန်မှာ Chelsea ကပွဲကြီးတွေမှာတော်တော်လေးကောင်းတယ်ဒါပေမဲ့အခုဒီပွဲမှာဇက်တိုက်ပဲပေးလိုက်ရတဲ့ကိုဇက်တိုက်မှာသူ down shot goal ပေးလိုက်တဲ့အချိန်မှာလုံးဝကိုဒါ Chelsea ပြတ်မလာနိုင်တော့ဘဲနဲ့50မိနစ်မှာ Van Wyk ရဲ့ဒုတိယဂိုးကဒီပွဲကို kill လုပ်သွားတယ်အဲ့ကနေစပြီးတော့ crowd ကို lift လုပ်ပြီးတော့မှ Kai Havertz က50ခုမှာတကူးသွင်းတဲ့ Martin Odegaard ပေးလိုက်တဲ့တကယ် quality pass ကနေသူပထမသူ့ရဲ့ပထမဂိုးသွင်းပြီးတော့ဒါ Bakayo Saka ပေးတာနဲ့ Havertz တကူးသွင်းတယ်ကျွန်တော် personal ပေါ့လေဒါတယောက်နဲ့တယောက်နဲ့မတူဘူးကျွန်တော် personal ကဘာလဲဆိုတော့အဲ့ Havertz သွင်းလိုက်တဲ့အချိန်မှာ celebrate လုပ်တာကျွန်တော်နည်းနည်းလေး
disappointed ဖြစ်တယ်ဒါကျွန်တော် Arsenal ပေးသက်တယောက်ရေလို့မှုတ်ဘူးဘာကြောင့်လဲဆိုတော့ Chelsea နဲ့သူ Champion League ယူထားတာဗျာအဲ့ဒါတော့ကျွန်တော်က Chelsea ကသူ့ကိုဘလို့ treat လုပ်တာမလုပ်လို့တာထက်Chelsea နဲ့ Harvard နဲ့ကြားမှာလည်းပြဿနာတွေရှိချင်မှရှိမှာဒါပေမဲ့အဲ့ celebrate ကိုကျွန်တော်အမှန်တိုင်းပြောရင်ကျွန်တော်ကတောင်းတောင်းပြိုင်ဘက်အသင်းတွေကိုကိုယ်ကစားမှာက celebrate ကိုယ့်အသင်းကို good to me celebrate လုပ်တယ်ဆိုရင်ဒါကျွန်တော်လည်းအဲ့လောက်ထိသဘောမကျဘူးအဲ့ဒါတော့နည်းနည်းလေးကျွန်တော်ရဲ့ personal ပေါ့လေနည်းနည်းလေး disappointed ဖြစ်တယ် Harvard ကဒီနေ့နှစ်ကိုသွေးနေနှစ်ကိုသွေးတဲ့အချိန်မှာပြီးတော့မှ Arsenal ကလုံးဝ totally dominate လုပ်တာပြီးတော့မှ Van Dijk က cross ထောက်တာလားလန့်ကတာလားမသိဘူးဒါမာတီအိုဒီကဖန်ပြီးပေးတာကနေနောက်ထပ်တကူထပ်သွင်းနေ၅ခုဒါအဲ့နောက်ပိုင်းမှာ Arsenal ကအကုန်လဲတာပေါ့လေအဲ့ကစပြီးတော့မှ Jesus ရဲ့ Martinelli ရဲ့နောက် Zinchenko ရဲ့ဝင်လာတယ်နောက်ဒီနေ့ Thomas Partey ကိုကျွန်တော်ဗာကြိုက်လဲဆိုတော့ Partey က sloppy moment လေးတွေရှိတာပါမယ်သူ game မတန်ရလာတဲ့ခါမှာသူရှိကသူဘာလို့ပြတိုင်လဲဆိုတဲ့အနေထားသူကြောင့် Declan Rice attacking ပို့လိုက်နိုင်တော့ Arsenal တိုက်စစ်ပိုင်းပူအားကောင်းတယ်နောက်ကွင်းလယ်ပိုင်းကလည်းဒါဘလို့မဲ့သူကောင်းကောင်းထိတ်ချုပ်ထားတယ် Arsenal ရဲ့ခံစားကတော့အရင် solid ဖြစ်နေစေဖြစ်ပြီးတော့အကောင်းဆုံးတည်ငြိမ်ကစားထားတယ်ဒါကျွန်တော်အမြင်ပြောတာပေါ့လေဒီပွဲမှာ Chelsea အနေနဲ့ဘလို့ပြောမလဲဆိုတော့London Derby ဆိုတဲ့စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုမရှိဘူးပဲလေပထမ1 day down တော့ကသူတို့တော်တော်လေးလိုက်ကစားခဲ့တာမှန်ပေမဲ့ဒုတိယကူပြီးလိုက်တဲ့အချိန်မှာလုံးဝ club ဖြစ်သွားတယ် Arsenal ကအခုနောက်ပိုင်းမှာဒီပေါ်လေဒီနေ့ဘက်မှာ Van Dijk နှစ်ကိုးသွင်းတယ် Kai Havertz နှစ်ကိုးသွင်းတယ်ပြီးတော့မှဒီတစ်ဖက်ကအစောပိုင်းတော့ Trossard တစ်ကိုးသွင်းတယ် Trossard ဆိုရင်ဒီရာဒီမှာ Arsenal အတွက်ပြိုင်ပွဲဆုံးမှာ15ကိုးသွင်းထားတယ် Kai Havertz ဆိုလည်းဒီနေ့ရာဒီမှာ Premier League မှာသူ17ကိုးသွင်းထားတယ်ဒါ Chelsea ကစားမဘောမှာအကောင်းဆုံးစံချိန်ကိုကျော်ပြီးတော့ဒါဒီရာဒီမှာဆိုပြိုင်ပွဲဆုံးဆိုရင်သူ12ကိုး Premier League မှာ17ကိုးသွင်းပြီးတော့ဒါ Van Dijk ကနောက်ခံလူတွေမှာအများဆုံးနေနဲ့ဒီနေ့အတွက်မှာ4ကိုးသွင်းထားတယ်ဆိုတော့အားလုံး perfect ဖြစ်တယ်တခုပဲ Arsenal ဘက်ကကြည့်လို့ရှိရင်ကျွန်တော်က Gabriel Martinelliအလုံးဝယုံကြည်မှုပျောက်ဆုံးနေတယ်ဂျေဆုလည်းဒီတိုင်းပဲဒါပွဲပြီးကနေမှရသွားတဲ့ 1v1 အလုံးမျိုးဆိုတာမာတီနယ်လီအတွက်ခါတိုင်းတုန်းကဆိုလှည့်ကြည့်ကြမလို့တောင်းနေမှာဒါပေမဲ့သူ confident ပျောက်နေတယ်လုံးဝအဲ့တစ်ချက်ကတော့ဒါတနေ့လေးအာဆင်အတွက်ဟိုတကယ်တော့သူဒါသူ့ရဲ့ level တိုင်းဆက်ရှိမှာထော့ဆော့ရဲ့သူရယ်ဆိုရင်အာဆင်အဲ့ဘက်ချန်တော်တော်လေးကောင်းတယ်အခုကျွန်တော်ထော့ဆော့မကစားနိုင်တဲ့အချိန်ကြရင်ကျွန်တော်တိုင်ပတ်နိုင်တယ်ဒါပဲဖြစ်ဖြစ်ဒီပွဲက solid ဖြစ်တယ် clean sheet ဖြစ်တယ်Chelsea ကို Arsenal ကသူတို့တပိုက်တစ်လျှောက်မှာ209ချိန်တွေ့တယ် biggest ever win ပဲဒါပထမဆုံးချိန်ဂိုးအပြတ်ဆုံးနဲ့ Arsenal က Chelsea ကိုဂိုးပြတ်နိုင်တယ်နောက်တစ်ခုကဒီနှစ်ရာသီအတွက်မှာ Arsenal က4ဂိုးနဲ့4ဂိုးအထက်ကိုဒါ9ချိန်မြောက်လှုပ်ပြနိုင်တယ် Chelsea ကတော့ဒါဒီလိုမျိုးကိုဒါ4ချိန်ထိပြန်ပေးရပြီးတော့ Chelsea က Premier League era မှာ Arsenal ကိုအကြီးမားဆုံးရှုံးပွဲနဲ့တွေ့သွားပြီးတော့London Derby မှာ Arsenal က Chelsea ကို5ခုပြတ်တဲ့နိုင်ပြီးတော့ဒါအခုဆိုရင် goal difference မှာအများကြီးအသာယူနိုင်ခဲ့ပြီးတော့သူတို့ရဲ့အရေးပါတဲ့3မှတ်ကိုရယူနိုင်ခဲ့ပြီးတော့ title race မှာထပ်ပြီးတော့ဒါ pressure ပေးထားပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်